Yoda Pyama Chindi, Ludoi Koi, a John Dayadi the Nado. Tigninya the Badabe and Kanago, Shibona the Kishinam Yapiai, Mahagaruna Gongo, Ayom Yuga, Tiju Feso Ado, Wanana Panama, Adida, Gadhago, Yusuf, Buzo Jimshit, Sadinya. Yoga Bagodi, he be a bemi and Galangarondo, Dido Garani. Kirangado, Loga, Hidaya, Nato, Namoma, Garuni Gada Dada. Yona to Winnie, Yamyazwa, Dadawa E. Chana Siba Lola down da Gomon Kadabin. Nata Minya Jinshinom Yapayadi Kabagodi Hibi Gregava Yedred Dinchadopin Nole Abe Mian Yedred Dainda Pomya Jinga Maswana Mado Kalali Adinche Dinigava Shijado Kalabalo Loga Hidaya Dada Loga E Josiva Longa Adi Dogarani Osa and that Chile Inga Midaji Madami Dan in the Tazani Sunyani Hu Jadita Wengada Asu Lunkayeno Murogo Grondo Biapsi and Yidanjugo Atodo Muyadi Pimi Kiran Lechim Yellow at the song Layet Nalo Sewan Goroi Bemanyelo Kadova Dana Jimpamya Swa Yodo Mugaya Shalivi Mahagaruni Gada Dewamya Yewetagedu Tana Chikima Garuna Sim Shidomudo Tadana Dada Winiyamya Swa Dadwa E Chana Siba Lola Downda Gomon Kadabi Nata Minya Tushinom Yapaya Namo Yudi Byam Byam Mangolio Karoyo Jo Shikojindi Atuba Wadu Sinzi Madui Piba Zedadi Yoda Pyamamudi Luroi Yichin Buddha Myaswaye Soma Tidanaro Ridema Swango Yoda Mu Shibo Dwe Soma Tondena Shid Logama Yoda Pun Lemuha Lurie Kondeka Demu Shid Yoda Pyamamu Meshibu Sui Luloga Yiga Diluapim Yoda Wu so be gay so Charlie Shija Yoda Jim Pyamachin Dijin Suraha Lurie Yichin Luye Koi de Mue Tajamo Poido de Re Luye Koi Luye Yichin e Piwabo de Yoda Pyamamu Shiam Josa Atojam Pid Radiano Rema Bawin Pid Midna Doma Yasavia Yodamu Yechilu Tego Ususa Tuhususa Lu Ususura Yoda Pyamamu Tuhususa Alongo Yoda Pyamamu Sure Yoda Pyamachin Alongo Yoda Pyamachin Lu Sure Koyi Chinnaku Luri Dwe Yepalu Tassim Biro Hoja Tala Pit Logama Yuvada Lude Buguriga Lumialu Yasavia Soma Laina Buguria Swango Yodabu Pyamapu Sura Madama Yechi Yoda Pyamamuha Lurie Duro Lugoni Yichin the Coop Shippy Mayumada Bimu Soya Muha Duro Lugamo Duroye Love Sound Lishi a Muji Myoda Pshidebo Yajamu Yoda Pyamamushi on Jodame Lurie now bank Kalama Luria Yoda Pyamamu de Ane Laja
မယုံမသားလောက်ရမှထမင်းဝတယ်ဆိုတဲ့အနေအထားမျိုးရောက်လာပြီးရိုးသားဖြောင့်မတ်နေရင်ပဲထမင်းငတ်မဲ့ပုံစံမျိုးအတော်များများပြောလာကြခြင်းဟာလောကလူသားတွေရဲ့ဆက်ဆုပ်ဖွယ်ကဲ့ရဲ့ဖွယ်အတွေးအမြင်မျှတာဖြစ်တယ်တကယ်ကတော့အစွမ်းကုန်ရိုးသားဖြောင့်မတ်ဖို့ဟာအရေးကြီးပါတယ်မယုံမသားလှုပ်ခြင်းသည်လူရဲ့ဂုဏ်သိက္ခာတွေကိုကြာဆင်းစေတာဖြစ်တယ်ပေါ့အဲ့ဒါလို့ကြာဆင်းလာသည့်အတွက်ကြောင့်လူတွေဟာပြောရမယ်ဆိုလို့ရှိရင်စင်တက်မြင့်တက်တင်ကြပို့ချပေးတဲ့ဘုရားလက်ထက်တုန်းကကန္တရကဆိုတဲ့စင်တက်တင်မြင့်တက်တင်ဆရာကြီးရဲ့ပြောစကားကိုကြည့်မယ်ဆိုရင်ထိုခေတ်ကစပြီးတော့လူတွေရဲ့ဂုဏ်သိက္ခာယိုယွင်းပျက်စီးပြီးတော့လာတယ်ယောသားဖြောင့်မတ်မှုတွေအားနည်းလာသည့်အတွက်ကြောင့်မြတ်စွာဘုရားကိုလျှောက်ထားတဲ့စကားတစ်ခုဟာလူတွေရဲ့ကိုယ်ချင်းတရားပြက်ပြားလာမှုဟာလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကတည်းကဖြစ်ပေါ်လာတယ်ဆိုတာလွန်သိတာလားတိရစ္ဆာန်တွေကိုတတ်သင်ပေးတဲ့တိရစ္ဆာန်သင်္นานကြောင့်ဖွင့်ပြီးတိရစ္ဆာန်တွေကိုတတ်တင်ပေးတဲ့ဆရာကြီးကတိရစ္ဆာန်တွေနဲ့လူတွေနဲ့ပတ်သက်လာတဲ့အခါမှာသူကရှင်းရှင်းလင်းလင်းဘယ်လိုပြောဘူးတလဲလို့ဆိုရင်ဂုံရှနိညေတံဗန္တိယတိတံမနုဿာအရှင်ဘုရားတဲ့လူတွေဆိုတာကောက်ကျစ်လျှိုးဝဲတဲ့စိတ်နှလုံးရှိကြတယ်သူပြောတဲ့စကားဒါအဲ့ဒီခေတ်ကလွန်ခဲ့တဲ့နှစ်ပေါင်း2600ကပြောခဲ့တာလူသားတွေဟာကောက်ကျစ်တဲ့ရှုပ်ဝဲတဲ့စိတ်နှလုံးရှိကြတယ်ဥဒ္ဒါနကိညေတံဗန္တိယတိတံပတောသားကောင်တွေကတော့တိရစ္ဆာန်တွေကတော့အဝတ္တမပေါ်လွင်တယ်ဖြောင့်မတ်တယ်ရိုးသားကြတယ်လို့သူကဘုရားကိုလျှောက်ဖူးတယ်ဘုရားကိုလျှောက်ဖူးတယ်သူ့ရဲ့အတွေ့အကြုံတစ်ခုကိုပြောတာအရှင်ဘုရားတဲ့တိရစ္ဆာန်တွေရဲ့ရိုးသားဖြောင့်မတ်မှုဟာဆိုပါစို့ဆင်နှကောင်ရဲ့အမူအကျင့်တွေဘယ်လိုရှိတယ်မျက်နှာကောင်ရဲ့အမူအကျင့်တွေဘယ်လိုရှိတယ်ဆိုတာတမိုင်ခရီးလောက်အသွားပြန်စီးကြည့်လိုက်လို့ရှိရင်အလုံးပေါ်တယ်တိရစ္ဆာန်တွေဟာရှုပ်ဝက်တာမရှိဘူးစိတ်ထဲရှိရင်ရှိတဲ့အတိုင်းလှုပ်တယ်ရှိတဲ့အတိုင်းပြုမှုတယ်ဒါကြောင့်မို့လို့တမိုင်ခရီးကံမြအသွားအပြန်ထိုတိရစ္ဆာန်တွေကိုမောင်းနှင်ကြည့်လိုက်မယ်ဆိုရင်သူတို့ရဲ့ချွတ်ယွင်းချက်တွေဘာတွေသင်ပြရမယ်ဘာတွေလိုအပ်တယ်ဆိုတာချက်ချင်းကောက်ချက်ချလို့ရနိုင်တယ်လူတွေကြတော့အဲ့ဒါလို့မဟုတ်ဘူးတဲ့တပည့်တော်တို့အိမ်မှာအလုံးလုံးနေတဲ့လူတွေစိတ်ထဲကထားတာတစ်မျိုးနှုတ်ကပြောတော့တစ်မျိုးကိုယ်ဒီလက်ရောက်လုံနေတာတစ်မျိုးစိတ်ထဲကတစ်မျိုးအပြောဆိုအပြုမှုတွေကတစ်မျိုးစိတ်ထဲကနှလုံးသားထဲကဖြစ်ပေါ်နေတဲ့ဟာတွေကိုရှုပ်ဝက်ထားပြီးအပြစ်မှန်းမှာဟန်ဆောင်ပန်းဆောင်ပြောဆိုလုပ်ခိုင်မှုတွေကလူတွေမှာရှိနေတာကိုသူတွေ့ရတယ်သူအတတ်သင်ပေးနေတဲ့စင်နေမြင်းတွေဟာမကြခင်မဲ့သူတို့ရဲ့ဇယိုက်တွေဟာပေါ်လွင်လာတော့လဲသူ့အိမ်မှာအလုံးလုံးနေကြတဲ့ပုဂ္ဂိုလ်တွေနှစ်ပေါင်းကြာမြင့်စွာလှုပ်လှုပ်တော့လဲသူတို့ရဲ့ရှုပ်ဝက်ထိမ့်ချုပ်တဲ့နှလုံးသားတွေအထိအောင်သိဖို့ရအလွန်ခက်ခဲပါတယ်စိတ်ထဲကကြံစီတာတစ်မျိုးပြောဆိုလုပ်ကိုင်တာတစ်မျိုးမတူညီကြဘူးရိုးသားဖြောင့်မတ်မှုမရှိကြဘူးကောက်ကျစ်စင်လဲမှုတွေနဲ့ရှိကြတယ်အဲ့ဒါလို့မြတ်စွာဘုရားကိုလျှောက်တယ်သူကမြတ်စွာဘုရားကလည်းဟုတ်တယ်လောကမှာရှိတဲ့လူသားတွေဟာရှုပ်ဝက်တဲ့နှလုံးသားရှိပြီးစိတ်ထဲရှိတာပြောတာမဟုတ်ဘူးစိတ်ထဲရှိတာလုပ်တာမဟုတ်ဘူးစိတ်ထဲကတစ်မျိုးထားပြီးအပြင်ထုတ်ပြတာကတစ်မျိုးရှုပ်ဝက်တဲ့နှလုံးသားဖြစ်ပြီးကောက်ကျစ်ဆင်းလဲမှုတွေများကြတယ်ဒီစကားဟာမှန်တယ်လို့ဆိုတော့
ကန္တရကဆိုတဲ့ဆရာကြီးကမြတ်စွာဘုရားကိုချီးကျူးတယ်တပည့်တော်ကဆင်းနေမြင်းတွေကိုအတတ်သင်ပေးရတာအခက်ခဲမရှိပါဘူးတဲ့သူတို့ရဲ့အမှုအကျင့်ဇယိုက်ဝါသနာတွေဟာတမိုင်ခရီးလောက်စီးကြည့်လိုက်တာနဲ့မကြခင်ပဲသူတို့ရဲ့အကျင့်တွေပေါ်လာတာအရှင်ဘုရားကအနုတ္တရောပုရိသဓမ္မတာရတိလောကသားတွေအကျိုးရှိရာရှိကြောင်းဆုံးမဩဝါဒပေးတဲ့နေရာမှာအရှင်ဘုရားဟာထူးချွန်သူအဖြစ်လူသိများပါတယ်ခုလိုရှုပ်ဝက်တဲ့နှလုံးသားရှိတဲ့ရိုးသားဖြောင့်မတ်မှုကင်းတဲ့လူတွေကိုရှင်ဘုရားဆုံးမဩဝါဒပေးပြီးရိုးသားဖြောင့်မတ်အောင်လုပ်နိုင်တာအလွန်အံ့ဩဖွယ်ကောင်းပါတယ်တိရစ္ဆာန်တစ်ကောင်သင်ရတာကလွယ်တယ်လူတစ်ယောက်ကိုရိုးသားဖြောင့်မတ်သွားအောင်စိတ်ထဲပွင့်လင်းတဲ့နှလုံးသားရှိအောင်လုပ်ပေးဖို့ဆိုတာအလွန်ခဲရင်ပါတယ်အရှင်ဘုရားလိုအနုတ္တရောပုရိသဓမ္မတာရတိလောကသားတွေအတွက်အကျိုးဖြစ်အောင်ဟောပြောပြတာဆုံးမတာဟာဖြင့်အလွန်အံ့ဩဖွယ်ကောင်းပါတယ်လို့ဒီလိုလျှောက်ထားတာဖြစ်တယ်နော်အဲ့ဒီလျှောက်ထားချက်ဟာလောကလူသားတွေရဲ့ဂုဏ်သိက္ခာမြည်မြတ်ထိုခေတ်ကစပြီးယိုယွင်းလာတယ်ဆိုတာထင်ရှားတယ်ပေါ့ဒီကနေ့ခေတ်မှာလဲရိုးသားဖြောင့်မတ်တဲ့လူဦးရေနဲ့မရိုးသားတဲ့ကောက်ကျစ်တဲ့ပုဂ္ဂိုလ်တွေရဲ့အရေးအတွက်ကွာခြားလာပြီပေါ့ကွာခြားလာသည့်အတွက်ကြောင့်လူတွေဟာအလုပ်တစ်ခုလုပ်ပြီးဆိုလို့ရှိရင်စာချုပ်စာတမ်းတွေနဲ့လက်မှတ်တွေထိုးပြီးလုပ်ကင်ကြရတာတောင်မှပဲကောက်ကျစ်ဆင်းလဲမှုတွေကြောင့်အခက်ခဲတွေနဲ့ကြုံရကြအခက်ခဲတွေနဲ့ကြုံရရိုးသားဖြောင့်မတ်မှုဆိုလို့ရှိရင်နှုတ်ကတိနဲ့ပဲအလုံးဟာပြီးပြည့်တယ်ရှေးခေတ်တုန်းကရိုးသားတဲ့ခေတ်ကာလမှာဆိုလို့ရှိရင်တော့စာချုပ်စာတမ်းတွေတောင်မလိုဘူးနှုတ်ကတိနဲ့ပဲအလုံးဟာယုံကြည်ကြတာပြောဆိုကြတယ်လုပ်ကင်ကြတယ်ဆောင်ရွက်လို့ရတယ်ဒီကနေ့ခေတ်မှာတော့နှုတ်ကတိဆိုတာမပြောနဲ့စာချုပ်စာတမ်းအခိုင်အမာလုပ်ထားတာတောင်မှပဲလူတွေရဲ့မရိုးသားမှုကြောင့်ပြဿနာတွေဟာတက်နေတယ်ဆိုတာအလွန်ထင်ရှားတယ်ပေါ့ဒါကြောင့်မို့ရိုးသားဖြောင့်မတ်မှုဟာလူတွေရဲ့အရည်ချင်းအဲ့ဒီအရည်ချင်းတွေကြဆင်းမသွားအောင်ဗုဒ္ဓရဲ့တပည့်တာဝကဖြစ်တဲ့မျိုးကောင်းသားမျိုးကောင်းသမီးတွေအားလုံးဟာတို့တွေစွမ်းကုန်ရိုးသားမှုရှိအောင်ကြိုးစားအားထုတ်ကြမယ်ဆိုတဲ့စိတ်ဓာတ်အမတန်မှတန်ဖိုးရှိတယ်လို့ပြောရမှာဖြစ်တယ်အဲ့ဒါလိုရိုးသားဖြောင့်မတ်အောင်မရိုးသားခြင်းရဲ့အကြောင်းဖြစ်တဲ့စိတ်သဘောထားတွေကိုဖယ်ရှားပစ်ဖို့လိုအပ်တယ်ရိုးသားဖြောင့်မတ်မှုဆိုတာနေရာတကာမှာလိုအပ်တယ်မရိုးမသားလုံးမှုဆိုတာလည်းနေရာတကာမှာဖြစ်တတ်တယ်ပေါ့စီးပွားရှာတဲ့အခါမှာမရိုးမသားလှုပ်တာတို့လူမှုရေးကိစ္စမှာမရိုးမသားလှုပ်တာတို့မရိုးမသားလုံးမှုတွေဟာအထူးသဖြင့်စီးပွားရေးကိစ္စတွေမှာပိုပြီးတော့များလာတယ်ပိုပြီးတော့များလာသည့်အတွက်ကြောင့်မိမိတို့ရဲ့လူတွေစားဖို့စားကုန်တောက်ကုန်ထုတ်လို့တဲ့အခါမှာမရိုးသားမှုတွေကြောင့်ဘာတွေဖြစ်ပေါ်လာကြလဲလို့ဆိုရိုးသားမှုမရှိသည့်အတွက်ကြောင့်စားတော့တဲ့ကုန်တွေကိုစားသုံးကြတဲ့ပုဂ္ဂိုလ်တွေမှာယောဂဝေဒနာခင်းရှင်းမှုကိုမရကြဘဲနဲ့မလိုအပ်ဘဲနဲ့ယောဂဝေဒနာတွေဖြစ်ပွားလို့ဆင်းရဲဒုက္ခကြုံကြရသည့်ထိအောင်ရှိတယ်။တလုံးရည်မဲ့ခရီးသွားရင်ကြားခဲ့ရတဲ့စကားတစ်ခုကြားခဲ့ရတဲ့စကားတစ်ခုစိုက်ပျိုးရေးနဲ့အသက်မွေးတဲ့ပုဂ္ဂိုလ်တစ်ယောက်ကဟင်းသီးဟင်းရွက်စိုက်ပျိုးပြီးတော့ဆေးတွေဖြန်းထားဆေးတွေဖြန်းပြီးတော့ညဆေးဖြန်းမနဲ့ဈေးပုတ်ဈေးပို့တဲ့အခါမှာသူ့ရဲ့ဆွေမျိုးသားချင်းကိုတော့ပွင့်ပွင့်လင်းလင်းပြောတယ်ညဆေးတွေဖြန်းတာမစားနဲ့ကြံတဲ့လူတွေတော့ဘာဖြစ်ဖြစ်ဆိုပြီးဈေးပို့တာမျိုးတွေအဲ့ဒါမျိုးလုပ်နေတယ်ဆိုတာအလွန်ထင်ရှားတယ်နော်မလုပ်သင့်မလုပ်ထိုက်တာတွေကိုလုပ်တယ်လို့ဒီလိုပြောသူဆွေမျိုးသားချင်းတွေကြတော့တူတူပြောတယ်
ဒါတွေမလုံးနဲ့မဝယ်စားနဲ့ဆေးတွေဖြန်းထားတယ်ကြံတဲ့ပုဂ္ဂိုလ်တွေတော့ဘာဖြစ်ဖြစ်ဆိုတဲ့သဘောမျိုးနဲ့ဈေးကိုတင်လွှတ်လိုက်တယ်တခါတော့ကခရညင်သီးတွေအခုလိုပဲဆေးခရညင်သီးအစိမ့်တွေခုပြီးတော့ရန်ကုန်ပို့ရန်ကုန်မြို့အပြင်နားမှာခရညင်သီးကာကြီးညရနာထားပြီးတော့ညမှာဆေးတွေဖြန်းထားမနေ့စောစောကုံစိမ့်တန်းမှာချအမတ်တမဲ့နဲ့စားသုံးသူပုဂ္ဂိုလ်တွေဟာအဲ့ဒီခရညင်သီးကိုအစိမ့်တုပ်ပြီးတော့စားကြတဲ့အခါမှာဖုပွိုင်စင်းဖြစ်ပြီးတော့ဒုက္ခရောက်သွားကြတာတွေဟာလူတွေမမေ့ကြသေးပါဘူးလွန်ခဲ့တဲ့၄-၅ နှစ်ကဒီသတင်းတွေဟာအားလုံးသိတဲ့သတင်းတစ်ခုပါအဲ့ဒါမျိုးလိုပဲနေ့စဉ်နဲ့အမျှမိမိတို့ထုတ်လုပ်တဲ့စားကုန်တောက်ကုန်ပစ္စည်းတွေထဲမှာမယုံမသာမိမိတို့ကိုယ်တိုင်တော့စားသုံးခြင်းမရှိဘဲနဲ့စားသုံးတဲ့ပြည်သူတွေဘာဖြစ်ဖြစ်ဆိုတဲ့စိတ်စေတနာမျိုးတွေနဲ့ရောင်းရရင်ပြည်စရန်ဆိုတဲ့ပုံစံမျိုးတွေနဲ့လောက်တာလည်းပဲစီးပွားရေးနဲ့ပတ်သက်တဲ့မယိုးသားမှုလို့ဒီလိုပြောရမှာဖြစ်တယ်။မြတ်စွာဘုရားသခင်ကိုရောမြတ်ကဟောထားတယ်စီးပွားဥစ္စာတစ်ခုတည်းတင်ရဖို့တဖို့တင်မကြည့်သင့်ဘူးတဲ့လောကမှာဧကစက္ခုဆိုတဲ့အမြင်တစ်မြင်အမြင်တစ်ဖက်မြင်ရှိတဲ့ပုဂ္ဂိုလ်ဟာဘာလို့တတ်တုံးဆိုရင်စီးပွားရှာတဲ့အခါမှာထေယေနကုတကံမေနမုတဝါဒေနစုပယကုသလောဟောတိသင်္ဃာတုံကာမဘောဂိသမာနောလို့မြတ်စွာဘုရားကထောက်ပြထားတာရှိတယ်ထေရခိုးဝက်ပြီးတော့စီးပွားရှာတယ်ကုတကမ္မကောက်ကျစ်တဲ့နည်းတွေအသုံးချပြီးတော့စီးပွားရှာတယ်မုတဝါဒလိန်ညာပြီးတော့စီးပွားရှာတယ်အဲ့ဒီလိုနည်းတွေနဲ့စီးပွားရေးတိုးတက်အောင်လုပ်ဖို့တော့လိမ္မာကျွမ်းကျင်ကြတယ်တဲ့အဲ့ဒီလိုရလာတဲ့စီးပွားတွေကိုမြိန်မြိန်သုံးပြီးတော့တစ်ဖက်သားတွေဘာဖြစ်ဖြစ်ဆိုတဲ့စိတ်ထားနဲ့ကိုယ်စီးပွားဖြစ်ပြီးရောဆိုတဲ့လောက်ရက်တွေနဲ့အသက်မွေးနေကြမယ်ဆိုလို့ရှိရင်တော့စဉ်းစားတာကြည့်တော့ရိုးသားမှုမရှိသည့်အတွက်ကြောင့်မိမိရဲ့ရောင်းကုန်တွေကိုအကြောင်းပြုပြီးတော့စားသုံးကြတဲ့ပြည်သူတွေဒုက္ခရောက်တယ်ဆိုတာဟာမလိုလားအပ်တဲ့ဖြစ်မှုတွေကိုဖြစ်တယ်ပေါ့ဒါကြောင့်မို့လောကမှာရိုးသားဖြောင့်မတ်မှုဆိုတာလူတွေရဲ့အရေးချင်းပဲဖြစ်တယ်အလုံးကိုရောင်းတဲ့ပစ္စည်းကိုကိုအာမခံနိုင်ရမယ်ကိုယ်တိုင်စားပြရမယ်ဘုရင်တွေလက်ထက်တော်အခါကာလတုန်းကစားတော်ချက်တွေရှိတယ်စားတော်ချက်တွေဟာအစာအာဟာရတွေချက်ပြုတ်လာပြီးတော့ဘုရင်ကိုပွဲတော်တည်တော့မယ်ဆိုလို့ရှိရင်ဟင်းတိုင်းကိုဘုရင်ရှေ့မှာစားပြကြရတယ်ပေါ့အာမခံချက်ပေးတဲ့သဘောအလုံးစားပြကိုချက်တဲ့ဟင်းတွေကိုစားပြအစိတ်အတောက်မပါဘူးဆိုတာကိုသက်သေပြတဲ့အနေနဲ့ဘုရင်တွေရဲ့လုံခြုံရေးမှာအဲ့ဒီလိုလုံးလိလှုပ်ထရှိကြအဲ့ဒီမှာ950ဇာတ်ထဲမှာတစ်ခါဆိုလို့ရှိရင်တော့ဘုရင်ကြီးကအစားအသောက်နဲ့ပတ်သက်ပြီးတော့မေတ္တာမတတိထားတယ်ပေါ့တတိထားတော့တခါတော့ကဘုရင်စားတော့စားမဲ့ထဲမဲ့အစိတ်ခတ်ဘုရင်ကြီးကအနီးနားမှာလာတဲ့သူမွေးထားတဲ့ခွေးတကောင်တလုံးစာသမင်းခွေးကိုကျွေးလိုက်တဲ့အခါခွေးဟာအစိတ်သင့်ပြီးတော့ဆန့်ငယ်ဖြစ်လာတယ်အဲ့ဒီလိုဘုရင်နေမှာအန္တရာယ်ရှိသည့်အတွက်ကြောင့်စားတော်ခဲတွေကသူတို့ကိုယ်တိုင်စားပြအစိတ်အတောက်ခင်းပြီဆိုမှဘုရင်တွေကစားလေးရှိကြတယ်ပေါ့လောကကြီးဟာမယုံမသားလုပ်ပြီဆိုလို့ရှိရင်တစ်ဖက်သားကိုဒုက္ခပေးစေဒါကြောင့်မို့စီးပွားဥစ္စာရှာတယ်ဆိုတဲ့နေရာမှာတိုးတက်တယ်စီးပွားရဖို့ဆိုတာလေးတခုတည်းမကြည့်ပဲနဲ့မေတ္တာတရားလေးနဲ့စီးပွားရှာမယ်ဆိုလို့ရှိရင်လေဖြစ်ပါတယ်ရောင်းချတဲ့ပစ္စည်းတွေကိုသုံးစွဲကြတဲ့ငါရဲ့ customer တွေပေါ့ဖောက်သည်တွေဟာကျမ်းမာချမ်းသာကြပါစေဆိုတဲ့
မေတ္တာစိတ်နဲ့ရောင်းဝယ်မယ်ဆိုလို့ရှိရင်တော့ဖြူစင်တဲ့နှလုံးသားပိုင်ရှင်ရဲ့ရောင်းဝယ်မှုကုန်ပစ္စည်းတွေဟာအန္တရာယ်ကင်းပြီးတော့စားသုံးသူတွေလည်းအန္တရာယ်မဖြစ်မိမိကိုယ်တိုင်လည်းစီးပွားဥစ္စာတိုးတက်တယ်ဆိုတဲ့ဒီနီးမျိုးနဲ့သာစီးပွားရှာသင့်တယ်ပေါ့အဲ့ဒီနီးမျိုးမဟုတ်ဘဲနဲ့ကောက်ကျစ်ဆင်းလဲတဲ့နီးမျိုးတွေနဲ့မိမိကိုယ်တိုင်စားမပြရဲတဲ့အစာတွေနဲ့ပြည်သူလူထုစားသုံးသူညီသူကိုပဲဖြစ်စေထိခိုက်စေဆိုတဲ့စိတ်ဓာတ်မျိုးဟာမရှိသင့်တဲ့စိတ်ဓာတ်မျိုးပဲလူလောကကြီးထဲမှာအဲ့ဒီလိုစိတ်ဓာတ်မျိုးတွေရှိနေတယ်ဆိုလို့ရှိရင်အလွန်ဆိုးဝါးတဲ့လူတွေပေါ်မှာရောက်ရှိလာနိုင်တဲ့အကျိုးဆက်တွေဟာကြောက်ခမန်းလိလိဖြစ်လာနိုင်စရာရှိဘသူသေးသေးငတိမာဆိုတဲ့စိတ်ဓာတ်မျိုးဟာအလွန်ဆိုးတဲ့စိတ်ဓာတ်မျိုးဖြစ်သည့်အတွက်ကြောင့်လူသားမျိုးရိုးတွေထဲမှာမရှိတိုက်တဲ့စိတ်ဓာတ်မျိုးပဲဖြစ်တယ်ပေါ့ဒါကြောင့်မို့ရိုးသားမှုဟာလူတွေရဲ့အရေးချင်းလူရဲ့ဂုဏ်သိက္ခာဖြစ်တယ်လူရဲ့ဂုဏ်သိက္ခာထဲမှာအဓိကကျတဲ့ရိုးသားဖြောင့်မတ်မှုကိုပွင့်လင်းမှုရိုးသားဖြောင့်မတ်မှုနဲ့ပဲအသက်မွေးဝမ်းကြောင်းကိုရှာသင့်တယ်မယုံမသားလုံးသည့်အတွက်ကြောင့်တစ်ဖက်သားနိဒဆုံးရှုံးမှုတွေဟာအများကြီးဖြစ်သွားနိုင်တယ်အဲ့ဒါလိုဖြစ်သွားခြင်းအပြင်နော်မိမိရဲ့မေတ္တာဘယ်သူပေါ်မှာဆူရောက်မှလည်းမဟုတ်ဘူးအများရဲ့မေတ္တာလည်းမိမိပေါ်မှာရောက်လာမှာမဟုတ်ဘူးအချင်းချင်းပြန်လာမေတ္တာပြည့်ရိုက်ပြီးတော့လောကကြီးတစ်ခုလုံးဟာပူလောင်ပြီးတော့ဒုက္ခရောက်နိုင်တဲ့အနေအထားမျိုးတွေရှိတယ်ပေါ့ဒါကြောင့်မို့မြည်သည့်ကုန်ပစ္စည်းကိုပဲရောင်းရိုးသားဖြောင့်မတ်မှုပွင့်လင်းမှုတွေနဲ့ပဲလောကီဆောင်ရွက်ကြမှာဟာမြတ်ဗုဒ္ဓရဲ့အဆုံးအမဩဝါဒပဲဖြစ်တယ်ဗုဒ္ဓကိုယုံကြည်လို့ကိုယ်ွယ်စိတ်ကကြတဲ့ဥပဒကဥပဒိကမဆိုတဲ့ဗုဒ္ဓဘာသာဝင်သူတော်စင်တွေအနေနဲ့မယုံမသာစီးပွားရှာမှုမျိုးကအစဘယ်ကိစ္စမှာပဲဖြစ်ဖြစ်မယုံမသာလုံးမှုမျိုးကိုမလုပ်ဖဲနဲ့ရိုးသားဖြောင့်မတ်မှုနဲ့သာပွင့်ပွင့်လင်းလင်းလုပ်သင့်ကြတယ်ရှာထားတဲ့ပစ္စည်းဥစ္စာဟာဘလောက်မှတန်တရားနဲ့ကြည့်လိုက်မယ်ဆိုရင်တဘဝရှာလိုက်တဲ့ပစ္စည်းဥစ္စာဟာနှစ်ဘဝစာမဖြစ်ပါဘူးတဘဝဟာတခဏသာမျှတာဖြစ်တယ်အလွန်တူတောင်းတဲ့ဘဝလေးအတွင်းမှာရရှိလာတဲ့ပစ္စည်းဥစ္စာတွေကမတရားသဖြင့်ရလာတဲ့ရိုးသားမှုကိုဖျက်ဆီးပြီးတော့ရရှိလာတဲ့ပစ္စည်းဥစ္စာတွေနဲ့ဘဝမှာရှင်သန်နေခြင်းဟာလည်းပဲတန်ဖိုးမရှိတဲ့ရှင်သန်နေခြင်းမျှတာဖြစ်တယ်ပေါ့ဒါကြောင့်မို့မိမိတို့ရဲ့ human dignity ခေါ်တဲ့လူရဲ့ဂုဏ်သိက္ခာထိမ့်သိမ်းဆောက်ရှောက်ပြီးစီးပွားရှာနိုင်ရမြတ်စွာဘုရားသခင်ကိုရောမြတ်ကလူဖြစ်လာလို့ရှင်နံပါတ်1စီးပွားရေးမျက်စိရှိရမယ်နံပါတ်2ကိုချင်းတရားနဲ့ပတ်သက်တဲ့ပညာမျက်စိရှိရမယ်အဲ့ဒီလိုစီးပွားရေးမျက်စိလည်းရှိရမယ်ကိုချင်းတရားနဲ့ပတ်သက်တဲ့အမြင်မျက်စိလည်းရှိမယ်လို့အခုလို့နှစ်ခုထိမ့်ညှိပြီးတော့စီးပွားရှာမှသာလဲမှန်ကန်တဲ့စီးပွားရှာမှုလို့ဒီလိုဆိုရမှာဖြစ်တယ်လောကမှာဒီလူရဲ့ဂုဏ်သိက္ခာနဲ့လူရဲ့ကိုချင်းတရားဆိုတာဟာအလွန်အရေးပါတယ်ဒါကိုတန်ဖိုးထားဖို့လိုအပ်တယ်ပေါ့ပစ္စည်းဥစ္စာဆိုဒီမှာကုသိုလ်ရှိမှဥစ္စာကံဆောင်နဲ့အသက်ဉာဏ်ဆောင်ဆိုတဲ့စကားအလွန်ပဲမှန်ကန်တယ်ပေါ့ပစ္စည်းဥစ္စာဆိုတာကံကုန်သွားပြီဆိုလို့ရှိရင်တဲရဲရေသွန်စကားရဲရေလောင်းထဲ့တယ်လို့ခန်းချောက်သွားနိုင်တဲ့အနေအထားမျိုးတွေဟာရှိတတ်တယ်ပေါ့ဘလို့ပဲရှာသမျှတွေဟာကုံဆုံးပြီးတဲရဲရေသွန်လို့ဒီလိုကုံဆုံးသွားနိုင်တာမျိုးတွေကလည်းကံတရားကုန်ပြီဆိုလို့ရှိရင်ကတော့ကံကုန်သွားတဲ့ပုဂ္ဂိုလ်တရားဘာလို့အစမတည့်ပဲနဲ့ရတဲ့စီးပွားဟာပျက်စီးသွားတာမျိုးတွေလည်းပဲလောကကြီးမှာအထင်ရှားရှိတာဖြစ်တယ်ပေါ့ဒါကြောင့်မို့စီးပွားဥစ္စာရှာတာနဲ့ပတ်သက်ပြီးကိုချင်းတရားမပျက်စီးဖို့ဟာအင်မတန်မှအရေးကြီးပါတယ်စီးပွားဥစ္စာဆိုတာကံပေါ်မှာမူတည်ပြီးတော့တည်ထန့်ခိုင်မြဲတာသာဖြစ်တယ်
မြတ်စွာဘုရားကဟောထားတယ်ယထာပုံညက်ခယောဟောတိတဗ္ဗမေတံဝိနတတိလူတွေမှာစီးပွားရှာလို့ကြီးပွားတိုးတက်လာတယ်ဆိုတာအတိတ်ကကုသိုလ်ကံလေးပေါ်မှာအခြေပြုနေကြတာတဲ့ဒါနသမှုဒါနိဘောဂာနိလူတွေရထားတဲ့အသုံးဆောင်ပစ္စည်းဥစ္စာတွေဟာတစ်ချိန်တုန်းကဒါနကောင်းမှုပေါ်မှာဒါနကောင်းမှုကြောင့်ဖြစ်ပေါ်လာတဲ့အရာတွေသာဖြစ်တယ်ဒါနဆိုတဲ့ပုံမှာအခြေခံပြီးတော့မိမိရဲ့လုံလဝိရိယတွေအသိဉာဏ်တွေနဲ့ပေါင်းစပ်လိုက်တဲ့အခါစီးပွားတိုးတက်လာတာဖြစ်တယ်ပေါ့ဒါနကိုအခြေမခံမဲနဲ့ကြိုးစားမှုတက်တက်နဲ့စီးပွားဥစ္စာဆိုတာဖြစ်လာတာမဟုတ်ဘူးတချို့ဘလောက်ပဲကြိုးစားတိုင်းရလာနိုင်တဲ့အနေအထားမျိုးမရှိဘူးတာမန်အားဖြင့်လူတိုင်းဟာစီးပွားဥစ္စာတိုးတက်ခြင်းလို့ကြိုးစားကြပေမဲ့လို့လူတိုင်းအောင်မြင်လာတာမဟုတ်ဘူးဘလောက်ပဲစိတ်ကူးကြံစည်လောကမှာကြံစည်တိုင်းကဖြစ်ချင်မှဖြစ်တယ်ဒါကြောင့်မို့ဘုရားရဲ့အဆုံးအမတရားတော်တွေထဲမှာအစိန္တိတံပိဘဝတိစိန္တိတံပိဝိနတတိနာဟိစိန္တာမယဘောဂအဋ္ဌိယပုရိသတဝါလို့အတိလင်းပြောထားတာရှိတယ်အစိန္တိတံပိဘဝတိကိုစိတ်ခူးထားတာမဟုတ်ပေမဲ့လို့ကံတရားပေါ်မှာမူတည်ပြီးတော့ဖြစ်ခြင်းဖြစ်လာတယ်စိန္တိတံပိဝိနတတိစိတ်ကူးကြံစည်ထားတာတွေကပျက်စီးခြင်းနဲ့ပျက်စီးသွားတယ်နာဟိစိန္တာမယဘောဂလူတွေရဲ့သုံးဆောင်ပစ္စည်းဥစ္စာဆိုတာဟာစိတ်ကူးခြင်းကြောင့်ဖြစ်ပေါ်လာတာတွေမဟုတ်ပါဘူးတဲ့အဓိကကတော့ကံတရားပါတယ်လို့ဒီလိုဆိုလိုတာအတိတ်ကကံပေါ်မှာအမိပြုပြီးတော့ကံကြောင့်ဖြစ်ပေါ်လာတဲ့အသိဉာဏ်တွေလုံလဝိရိယတွေအခြေပြုပြီးတော့မှလူတွေရဲ့စီးပွားဥစ္စာရှာနိုင်စွမ်းရှားလာလို့ရလာတဲ့စီးပွားဥစ္စာတွေတည်မြဲမှုဆိုတာဖြစ်ပေါ်လာတာဖြစ်တယ်ဒါကြောင့်မို့ကံမကောင်းလို့အကြောင်းမလှတဲ့ပုဂ္ဂိုလ်တွေဟာညီမျှပဲအလုပ်တွေလုပ်ကြစီးပွားဥစ္စာမတိုးတက်ဖဲနဲ့တစ်သက်လုံးဆင်းရဲဒုက္ခနဲ့ပဲလက်လုပ်လက်စားဆင်းရဲတဲ့ဘဝမှာပဲယက်တည်နေကြတဲ့ပုဂ္ဂိုလ်တွေဟာလည်းကဘာမှာအများကြီးပဲမိမိတို့ကိုယ်တိုင်ချမ်းသာကြွယ်ဝလာတဲ့ပုဂ္ဂိုလ်တွေဟာတို့တွေဒါနကောင်းမှုလုပ်ခဲ့လို့ချမ်းသာကြွယ်ဝမှုတွေထိုက်သိရနေတယ်အခုလိုရနေတဲ့ဘဝလေးမှာဒါနကောင်းမှုဆိုတာလည်းတို့လုပ်သင့်တယ်ဒါနဆိုဒီမှာအားလုံးအတွက်ကုညီတဲ့နေရာမှာကုညီပြီးတော့ဆောင်ရွက်ပေးကမ်းခြင်းသာဖြစ်တယ်ပေါ့အဲ့ဒီလိုကုသိုလ်ကောင်းမှုတွေလှုပ်ခြင်းမှသာမိမိရဲ့စည်းစိမ်ဥစ္စာရှာဖွေတဲ့လုပ်ငန်းဟာလည်းပဲအကျိုးသက်ရောက်မှုတွေပို့ပြီးတော့ခိုင်ခံ့လာနိုင်တယ်လို့ဒီလိုဆိုတာပေါ့သို့တော်လောကလူတွေဟာကိုယ်တွေမဟုတ်သေးလို့ရှိရင်ဒါမျိုးယုံကြည်လက်ခံခြင်းမရှိကြဘူးသို့တော်ဖြစ်လာပြီဆိုလို့ရှိရင်တော့မယုံကြည်လို့မရဘူးတချို့ပုဂ္ဂိုလ်တွေဟာမွဲသွားတာရှိတယ်မြတ်စွာဘုရားလက်ထက်တော်အခါကာလတုန်းကပစ္စည်းဥစ္စာတွေအလွန်ချမ်းသာကြွယ်ဝပြီးတော့စိန်နေရွှေတွေကိုယ်တော်နဲ့ထည့်ပြီးတော့သိမ်းထားတဲ့တထေးတူဟာကုသိုလ်ကံတွေကုန်သွားတဲ့အခါဘာဖြစ်လဲဆိုကိုယ်တော်ဖွင့်ကြည့်လိုက်တာနဲ့သူ့ရဲ့ရွှေချောင်းတွေဟာမိသွေးခဲတွေဖြစ်နေတာကိုတွေ့ရတယ်ကံကုန်သွားပြီဆိုလို့ရှိရင်ဘာမှလုပ်လို့မရအဲ့ဒါလို့ကံကုန်သွားလို့သူသိမ်းပြီးတော့စုဆောင်းထားတဲ့ရှာဝေစုဆောင်းထားတဲ့တန်မိုးရှိတဲ့ရွှေချောင်းတွေဟာမိသွေးခဲတွေဖြစ်သွားတော့ယူချုံမရဘလောက်ဒုက္ခရောက်မယ်ဆိုတာစဉ်းစားကြည့်ပူပန်သောကရောက်နေတဲ့အခါအသိပညာတတ်ပညာအမျှော်မြင်ရှိကြတဲ့မိတ်ဆွေတွေကဒီလိုဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တယောက်အမှန်သိတဲ့ပုဂ္ဂိုလ်တွေကအကြံဉာဏ်ပေးတယ်ဒါဟာယတာပုံညက်ခယောဟောတိသဗ္ဗမေတံဝိနတတိကိုယ့်ရဲ့ပိုင်ဆိုင်မှုကိုဖြစ်စေနိုင်တဲ့ကုသိုလ်ကံကုံသွားပြီးကုံသွားလို့အခုလို့ဘလောက်ပဲစုဆောင်းရှိသမျှတွေဟာအခြေအနေတွေပြောင်းသွားတာကံဆိုးမိုးမောင်ကြခြင်းပဲဖြစ်တယ်အဲ့ဒီတော့မိမိကံမကောင်းမှုဆိုတာမကောင်းတဲ့ကံရဲ့
အကျိုးပေးလှည့်ရောက်နေတဲ့အခါမှာသူကအကြံဉာဏ်ပေးတယ်အဲ့ဒီမိသွေးဖြစ်သွားတဲ့ရွှေတွေငွေတွေကိုလူတကာသွားလာတဲ့ဈေးတွေကိုပို့ပြီးလူတွေမြင်သာအောင်ဆိုင်ပြမဲ့မှာအပုံထားပြီးတော့စောင့်ကြည့်ပါသူတို့မျက်စိထဲမှာတကယ်ရွှေအစစ်တွေကမိသွေးကဲဖြစ်သွားတာအကယ်၍များကုသိုလ်ကံရှိတဲ့ပုဂ္ဂိုလ်နဲ့တွေ့လို့ရှိရင်မိသွေးလို့မမြင်မဲနဲ့ရွှေလို့မြင်လာမယ်ဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်နဲ့လက်တွဲပြီးတော့မိမိပစ္စည်းတွေကိုသုံးစွဲပါလို့ဒီလိုအကြံဉာဏ်ပေးတာအဲ့ဒါလို့အကြံဉာဏ်ပေးတဲ့အခါကျတော့အဲ့ဒီမြို့မှာပဲကံကောင်းအကြောင်းမလားတဲ့အကြောင်းမလားလို့မိဘလက်ထက်ကချမ်းသာကြွယ်ဝတော်လည်းပဲဆင်းရဲတဲ့ဘဝရောက်သွားတဲ့တထေးသမီးလေးဈေးလာဝယ်ရင်းကနေပြီးတော့အဲ့ဒီမိသွေးပုံကြီးကိုမြင်တဲ့အခါမှာသူ့မျက်စိထဲမှာရွှေပုံကြီးဖြစ်နေတယ်ရွှေပုံကြီးဖြစ်နေတော့သူကတအံ့တော်ဒီလိုဈေးထဲမှာရွှေတွေချပြီးတော့အခုလိုပုံရောင်းတာတစ်ခါမှမတွေ့ဘူးရွှေတွေဘာလို့ပုံပြီးတော့ရောင်းနေတာတုံးလို့ဆိုတဲ့စကားကိုတအံ့တော်ပြောတဲ့အခါကျတော့သမီးရွှေကဘယ်မှာလဲလို့ဆိုတော့အဲ့ဒီမိသွေးကဲကိုကောက်ပြီးတော့သူ့မျက်စိထဲကတော့ရွှေကြံတဲ့လူတွေကြတော့မိသွေးကဲကံအကျိုးပေးတဲ့ပုဂ္ဂိုလ်ကြတော့ရွှေကိုရွှေလို့မြင်ပြီးတော့ကံမကောင်းတော့တဲ့ပုဂ္ဂိုလ်ဟာရွှေကိုမိသွေးလို့မြင်သွားတာပေါ့အမြင်မှာအဲ့ဒါလို့ကွဲပြားခြားနားသွားအဲ့တော့သူ့လက်နဲ့ကင်ပေးလိုက်တဲ့အခါကျတော့ခြံတဲ့ပုဂ္ဂိုလ်တွေလည်းပဲမိသွေးအဖြစ်ကပြောင်းပြီးတော့ရွှေချောင်းဖြစ်နေတယ်အဲ့ဒီကြတော့မှရွှေတထေးကစိတ်ဆင်းရဲနေတဲ့ရွှေတထေးဟာအဲ့ဒီအမျိုးသမီးလေးကိုအမိပြုတ်ပြီးတော့သူသားနဲ့အိမ်တော်ရသားချပြီးချွေးမအဖြစ်အိမ်ခေါ်သွားပြီးသူ့ရဲ့ဘုံကံကိုမိပြီးတော့အသက်မွေးရတယ်လို့ဆိုတဲ့ဇာတ်လမ်းဟာရှိတယ်ပေါ့အဲ့တော့လောကမှာအင်မတန်မှစီးစိမ်ဥစ္စာဆိုတာသေချာရေရတဲ့ဟာမဟုတ်ဘူးဒါနကောင်းမှုကိုအကြောင်းပြုပြီးမှသာရလာနိုင်တာဖြစ်တယ်ပေါ့ဒါကြောင့်မို့ဒါနကောင်းမှုကုသိုလ်ရှိမှသာသုံးစွဲနိုင်တာဒီနေ့ခေတ်မှာလည်းကြည့်မိဘကဘလောက်ချမ်းသာမိဘအမွေကိုလူတိုင်းရတာမဟုတ်ဘူးတချို့ပုဂ္ဂိုလ်တွေဟာမိဘရဲ့အမွေကိုမရလိုက်ဘူးဆွေမတော်မျိုးမတော်ပုဂ္ဂိုလ်ကအမွေရသွားတာတွေလည်းမြန်မာနိုင်ငံမှာတွေမဲ့တာရကတွေရှိတယ်ပေါ့မိဘရဲ့အမွေဆိုတာခံစားရတာဟာကံရှိမှပဲခံစားကြရတာဖြစ်တယ်ပေါ့ရသော်ဘုရားလက်ထက်တုန်းကအလွန်ချမ်းသာတဲ့စတိလတထေးအကြောင်းဆိုတာကြားမှုကြလိမ့်မယ်စတိလတထေးဟာသူ့အိမ်ခြံထဲမှာပဲမြေကြီးကရွှေသီးနေတဲ့ပုဂ္ဂိုလ်ပဲမြေကြီးကရွှေသီးနေတာသူကံကြောင့်မို့လို့သူ့အိမ်ခြံဝင်းထဲကမြေကြီးဟာရွှေဖြစ်နေတယ်အဲ့ဒါလို့ဒီပုဂ္ဂိုလ်ဟာရွှေတောင်ရရှိထားတဲ့ပုဂ္ဂိုလ်နောက်ဆုံးအချိန်ကျတော့မိသားစုဘဝကိုဆွန့်လွတ်ပြီးတော့ယဟန်ဘဝကုပြောင်းဖို့ရာအတွက်အသက်ရွယ်ရောက်လာတဲ့အခါမှာစီစဉ်တယ်သူမှာသား၃ယောက်ရှိတယ်ရှိတဲ့သား၃ယောက်ကိုဒီရွှေနဲ့ပတ်သက်ပြီးဘယ်သူအမွေခံနိုင်မလဲသူ့အိမ်ထဲမှာရှိတဲ့ရွှေတောင်နဲ့ပတ်သက်ပြီးအမွေခံမဲ့သားကိုရွေးချယ်တယ်သားအကြီးသားအလတ်သားငယ်သား၃ယောက်ရှိတဲ့ထင်မယ်အေးရွှေတွေကိုပေါက်ပြီးတော့ယူဖို့စိန်သွားတတ်ထားတဲ့ပေါက်ပြားကိုလက်ထဲထည့်ပြီးငါသားကဲဒီနေရာပေါက်ဆန်းဆိုပြီးပေါက်ခိုင်းလိုက်တဲ့အခါကြောက်တုံးကြီးပေါက်ရသလိုတန်ကြောင်ပေါက်ပြားကပေါက်လိုက်တဲ့အခါမှာကြောက်တုံးကိုပေါက်ရသလိုအတန်မြည်ပြီးတော့တုံဟီးသွားတယ်ဘာတစ်ခုမှထွက်မလာဒါနဲ့သားအလတ်ကိုခေါ်ပြီးတော့ငါသားကဲမင်းရောပေါက်ကြည့်စမ်းဆိုပေါက်လိုက်တဲ့အခါလဲထို့တူပဲကြောက်တုံးကြီးကိုပေါက်ရသလိုဘာတစ်ခုမှရရှိလာတာမရှိဘူးဒါနဲ့သားအငယ်ဆုံးကိုပေးပြီးငါသားမင်းရောပေါက်ကြည့်စမ်းဆိုအဲ့ဒီလိုသားအငယ်ပေါက်လိုက်တဲ့အခါမှာရွှေတုံးကအသာရာထွက်လာတယ်တဲ့ဟောလွယ်လွယ်ကူကူနဲ့ပေါက်ပြားနဲ့ပေါက်လိုက်တဲ့အခါမှာရွှေတုံးကြီးတစ်ခါလေးရသားအကြီးနှစ်ယောက်ပေါက်တဲ့အချိန်တုန်းကတော့ကြောက်တုံးကြီးလိုဖြစ်နေတယ်ဘယ်လိုမှပေါက်လို့မရဘူးသားငယ်လေးပေါက်တဲ့အခါကျတော့မှရွှေတုံးဟာ
ထွက်လာတယ်အဲ့ဒီတော့သူ့အဖေကလက်တွေ့ပြောတယ်ဟောဒီရွှေတောင်ကြီးကမင်းတို့အတွက်မဟုတ်ဘူးငါသားအငယ်အတွက်သာဖြစ်တယ်သူ့ကိုမိပြုပြီးသူပေးသမျှနဲ့ကျေနပ်ပြီးတော့မင်းတို့အသက်မွေးကြအဖေရဲ့အမွေဆိုတာကံရှိမှရတယ်ဆိုတာနာပါချစီစဉ်ပြီးတော့သူပစ္စည်းတွေအနှံပြီးတောထွက်သွားတာဇတိလတထေပဲပေါ့ဘာဖြစ်လို့ဒီလိုဖြစ်ရတယ်လဲလို့ဆိုလို့ရှိရင်တစ်ချိန်တုန်းကကသဗ္ဗဘုရားလက်ထက်မှာသူကရွှေပရိန်ဆရာရွှေပရိန်ဆရာဖြစ်ခဲ့ဘူးတယ်သူသား3ယောက်ကလည်းအဲ့ဒီတုန်းကသား3ယောက်ပဲအိမ်ကအမျိုးသမီးနဲ့အဲ့ဒီပရိန်ဆရာဟာစကားများနေတော့သူ့အိမ်လာပြီးတော့ဘုရားမြတ်စွာရဲ့ဇေဒီတော်အတွက်လာပြီးတော့လှူခံတဲ့အခါမှာစိတ်ဆိုးမှန်ဆိုးနဲ့ဘာပြောလိုက်တော့အဲ့ဒီဖရာရေထဲသာမျောပြလိုက်လို့ဆိုတဲ့စကားပြောလိုက်တော့သူမျိုးသမီးကရှင်ကျမစိတ်ဆိုးရင်ကျမပဲရိုက်ပေါ့ဘာဖြစ်လို့ဖရာကိုသွားပြစ်မှားတာလဲဆိုတဲ့အခါမှာသူကနောင်တရပြီးတော့ရွှေပန်းကန်ကြီးလှုပ်ပြီးတော့ဖရာကိုသွားပြီးတော့ကြော့တယ်အဲ့ဒီလိုကြော့ကိုရွှေပန်းကန်ကြီးလှုပ်တဲ့အခါမှာသားကြီးကိုငါသားအဖေကိစ္စဝိုင်းမအောင်သားလက်ကိုဝိုင်းမအောင်ဆိုတော့သားကြီးနဲ့အလက်ကဖះကိုစော်ကားတာအဖေစော်ကားတာကျွန်တော်တို့စော်ကားတာမဟုတ်ဘူးမလုံနိုင်ဘူးလို့ဆိုပြီးတော့ညင်းညသားငယ်လေးကိုခိုင်းတဲ့အခါကျတော့သားငယ်လေးကအဖေကိစ္စသားလောက်ရမှာပေါ့ဆိုပြီးဝိုင်းလုပ်တယ်အဲ့ဒီကုသိုလ်ကအကျိုးပေးတဲ့အခါမှာသားကြီးနဲ့သားလက်ဟာအမွေသက်ဆိုင်ခြင်းမရှိဘူးတဲ့ကံတရားကသူတို့ကိုဖယ်ထုတ်ပလိုက်တယ်သားအငယ်ကသာလေဒီကိစ္စမှာသူကိုယ်တိုင်ပါဝင်ဆောင်ရွက်ခဲ့လို့မြေကြီးကရွှေသီးပြီးရွှေတောင်ပေါက်တဲ့အခါမှာသူတို့သားဖ2ယောက်အတွက်သာကံကြမ္မာကပေးတာဖြစ်သည့်အတွက်ကြောင့်ဟိုလူ2ယောက်ကတော့အဖအမွေလို့ဆိုင်သာဆိုင်တယ်သူတို့ရနိုင်စွာမရှိကြဘူးလို့ဒီလိုကုသိုလ်ကံရှိမှပစ္စည်းဥစ္စာဆိုတာရဒါတွေကိုအကြောင်းပြုပြီးတော့နော်ဥစ္စာကံဆောင်လို့ပြောကြတာလူတွေရဲ့ပစ္စည်းဆိုတာကံတရားကဆောင်းလျှောက်ထားမှကံတရားကုန်ပြီဆိုလို့ရှိရင်ကုန်းကောက်စရာမရှိတော့အောင်ဆင်းရဲမွဲတေသွားကြတဲ့တာရကတွေများစွာရှိတယ်ပေါ့ဒါကြောင့်မို့ပစ္စည်းဥစ္စာနဲ့ပတ်သက်လာလို့ရှိရင်ကုသကံကောင်းမှုကအရေးကြီးတယ်မယုံမသားလုံးမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မယုံသားမှုဆိုတဲ့အကုသိုလ်တွေရဲ့အကျိုးပေးမှုကပို့ပြီးတော့ဒုက္ခရောက်စေနိုင်မှာပေါ့အေးဒါကြောင့်မို့ထေယေနကုတကမ္မေနမုတဝါဒေနစုပယံကုသလောဟောတိတံဃာတုံစီဝါရှာရတယ်လိမ္မာတယ်ကျွမ်းကျင်တယ်လိမ္မာကျွမ်းကျင်မှုကဘာတွေနဲ့လိမ္မာကျွမ်းကျင်တာတော့ကောက်ချစ်ဆင်းလဲတဲ့ဤတွေနဲ့စီပွားရှာတယ်လိမ်ညာပြီးစင်ပွားစီပွားရှာတယ်မယောသားတဲ့စိတ်တွေနဲ့စီပွားရှာမယောမသားတွေလှုပ်အတုတွေလှုပ်ပြီးစီပွားရှာတယ်ဆိုလို့ရှိရင်ကတော့ကောင်းကျိုးချမ်းသာရဖို့တဲ့ဆိုးဖို့ရပို့ပြီးတော့အကြောင်းဖန်တီးလာနိုင်စရာရှိတယ်ပေါ့ဒါကြောင့်မို့မြတ်ဗုဒ္ဓကလောကသားတွေအတွက်ဆုံးမတဲ့အခါမှာယောသားဖြောင့်မတ်ဖို့လုံးဝယောသားဖြောင့်မတ်ဖို့ဆိုတာကိုဟောကြားဆုံးမတော်မူတာဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားတဲ့သုတ်တန်တစ်ခုကိုနာယူမှတ်သားကြည့်မယ်ဆိုရင်မြတ်စွာဘုရားကယဟန်တွေကိုဆုံးမတယ်အေးကောက်ကျစ်ဆင်းလဲတာမျိုးဖြစ်စေဖို့ကာယကံရဲ့ကောက်ကျစ်ဆင်းလဲမှုဝစီကံရဲ့ကောက်ကျစ်ဆင်းလဲမှုမနောကံရဲ့ကောက်ကျစ်ဆင်းလဲမှုဆိုတာလူရဲ့အည်ချင်းလူရဲ့ခုံသိက္ခာတွေကိုကြာဆင်းစေတတ်တာဖြစ်တယ်ဒါကြောင့်မို့လို့အစွမ်းကုန်ယောသားဖြောင့်မတ်မှုရှိရမယ်ကာယကံကောက်ကျစ်မှုဝစီကံကောက်ကျစ်မှုမနောကံကောက်ကျစ်မှုတွေကိုတို့ကြိုးစားပြီးတော့ဖြောက်ဖျက်ပြီးယောသားမှုအစွမ်းကုန်ယောသားမှုဖြစ်တာလေတို့တွေဟာဆက်ဆံလောက်ကင်ကြမယ်လို့လိုက်နာကျင့်သုံးကြရမယ်လို့မြတ်စွာဘုရားကဒီလိုဆုံးမအဲ့ဒီလိုဆုံးမတဲ့ခါမှာမှတ်လောက်သားလောက်အောင်အတိတ်ကအဖြစ်ပြက်ကလေးတစ်ခုမြတ်စွာဘုရားရှင်းလင်းဟောပြောတာရှိတယ်မြတ်စွာဘုရားသခင်ကိုရောမြတ်ဟာဗာရဏသီမြို့အနီးမှာရှိတဲ့ဣတိပတနာလို့ဆိုတဲ့ဘေးမဲ့တော်မှာသရင်သုံးနေထိုင်ဣတိပတနာဘေးမဲ့တော်မှာသရင်သုံးနေတော့ဒီတရားကိုမြတ်စွာဘုရားယဟန်တွေကိုဟောခဲ့တာဖြစ်တယ်ပေါ့ရှေးတုန်းက
သစေတနာဆိုတဲ့ဘုရင်ကြီးတစ်ပါးရှိတယ်သူနာမည်ကသစေတနာအဲ့ဒီဘုရင်ကြီးကသူ6လလွန်တဲ့အခါမှာနောက်6လဒီ6လကုံဆုံးလို့ရှိရင်သူ့မှာစစ်တိုက်เสียရှိတယ်ပေါ့စစ်ပွဲတစ်ပွဲဆင်နွှဲဖို့ရရှိလို့စစ်ပြင်တဲ့အနေနဲ့6လကြိုတင်ပြီးတော့လောအပ်တာတွေကိုပြင်ဆင်ခြင်းလို့စစ်ရထားကိုလှုပ်တဲ့ဒီရထကာရလို့ခေါ်တဲ့ထိုခေတ်ကရင်ရထားကိုတိဆောက်တဲ့လက်သမားကိုခေါ်လိုက်တယ်ဆင့်ခေါ်ပြီးတော့ဒီစစ်သုံးရထားတစ်ခုအတွက်ရှေးခေတ်ကတော့စစ်ရထားဆိုတာမြင်းနဲ့တက်ပြီးတော့မောင်းတဲ့မြင်းလဲမျိုးပေါ့ခဏခေတ်တော့မြင်းလဲလို့ခေါ်တာပေါ့အဲ့ဒီမှာတက်တဲ့ဘိန်းနဲ့စစ်ထဲမှာစစ်တိုက်တဲ့ယထာဆိုတာဟာအဗ္ဗဓမ္မစစ်ဒီဘူပါတွေနဲ့ကြန့်ခိုင်အောင်လုပ်ရတာမျိုးဖြစ်တယ်ပေါ့စေယထာနဲ့မောင်းနှင်ပြီးတော့စစ်ကိုချီတက်ရတာဖြစ်သည့်အတွက်ကြောင့်အခုခေတ်လိုတင်ကားတွေဘာတွေတညကာကားတွေမရှိဘူးစစ်ကားတွေမရှိဘူးအဲ့တော့မြင်းရထားနဲ့ပဲစစ်ချီစစ်တက်လုပ်တယ်ဆင်စည်းပြီးတော့လုပ်တယ်မြင်းစည်းပြီးလုပ်တယ်ယထာစည်းပြီးလုပ်တယ်ရှေးကစစ်တပ်ဖွဲ့စည်းပုံကအခုခေတ်စစ်တပ်ဖွဲ့စည်းတာကကြီးရည်လေဆိုပြီးတော့ဖွဲ့စည်းတာရှေးခေတ်ကဖွဲ့စည်းတာကတော့ဆင်တတ်တယ်မြင်းတတ်တယ်ယထာတတ်ခြေတိတတ်ဆိုပြီးတော့ဒါကိုစစ်အင်္ဂါ၄ပါးလို့ခေါ်တာနော်စစ်အင်္ဂါ၄ပါးရှေးခေတ်ကစစ်တိုက်တယ်ဆိုတာဟာမြန်မာနိုင်ငံမှာသမိုင်းကိုပြန်ကြည့်မယ်ဆိုရင်လေစင်တတ်မြင်းတတ်ယထာတတ်ခြေတိစစ်တတ်ဆိုတဲ့ဒီအစစ်အင်္ဂါ၄ရပ်နဲ့ဖွဲ့စည်းပြီးတော့စစ်ပွဲတွေအချိန်ချင်းနှွှဲကြတာပေါ့ဘုရင်တွေအဲ့ဒါလို့အချိန်ချင်းနှွှဲတဲ့ထဲမှာစင်တတ်ကအားကိုးရတယ်မြင်းတတ်ကလည်းအားကိုးရတယ်ယထာတတ်ဆိုတာမြင်းနဲ့ကပြီးတော့မောင်းတဲ့မြင်းယထာခြေတိစစ်တတ်ဆိုတာကိုးညောင်းလျှောက်ပြီးတော့လိုက်ရတဲ့စစ်သားတွေအဲ့ဒါလို့စစ်ရဲ့အင်္ဂါ၄ရပ်စစ်တပ်ဖွဲ့စည်းထားတဲ့ခေတ်မှာလိုအပ်နေတဲ့မြင်းကားတဲ့ယထာအတွက်နောက်6လကုံဆုံးလို့ရှိရင်နောက်6လမှာစစ်တိုက်တော့စစ်တိုက်ရမှာတော့ပြင်ဆင်တဲ့အနေနဲ့ယထာလုတ်သမားကိုဆင့်ခေါ်ပြီးတော့ဘုရင်ကြီးကငါကိုဟောဒီ6လနဲ့အပြီးဘင်းကောင်းကောင်းတစုံလုတ်ပေးနိုင်မလားလုတ်ပေးရမယ်လို့အမိန့်ချမှတ်တဲ့အခါမှာအဲ့ဒီလက်သမားဆရာကြီးကဘုရင်အမိန့်ချလိုက်တာနဲ့တော်တဲ့သွားပြီးတော့သစ္စာကောင်းပြီဆိုတဲ့တစ်သားတွေလိုက်ပြီးတော့ရှာတယ်သူရှာတဲ့အခါမှာအခေါင်းရှိတဲ့တစ်သားတို့သုတ်တန်ကတစ်ပင်တို့နတ်တွေလူတွေပူဇော်တဲ့နတ်တစ်ပင်တို့အဲ့ဒါတွေကရှောင်ပြီးတော့တော်တဲ့မှာဘီးလှုပ်ဖို့လှဲဘိန်းလှုပ်ဖို့တင့်တော်တဲ့တစ်သားတွေကိုရှာပြီးတဲ့အခါမှာသူကယထာဘိန်းကိုစပြီးတော့လှုပ်တယ်တဲ့ရှာရဖွေရတာနဲ့တစ်ကောင်းရှာရင်းကနေပြီးတော့လှုပ်ရတယ်အချိန်က6လထဲမှာပြီးအောင်လှုပ်ရမယ်ဆိုတော့သူလှုပ်လိုက်တာယထာဘိန်းကိုကြကြနနသူအပြည့်အနာစာအကောက်အမျက်ဆိုတာတွေမပါရအောင်တန့်ပြန့်တဲ့အသားကိုရွေးပြီးတော့ယထာဘိန်းကိုစနစ်တကျလှုပ်တာရက်ကဘယ်လောက်ကုန်သွားတော့ဆိုလို့ရှိရင်9လနဲ့24ရက်ကုန်သွားတယ်6လပြေးဖို့ရ6ရက်ပဲလိုတော့တယ်အဲ့ဒီမှာယထာဘိန်းကတပီးပဲပြီးသေးတယ်တပီးပဲပြီးတဲ့အခါကျတော့တစုံလုံးအမှာတပီးပဲဘိန်းတစ်ဘိန်းနဲ့ပဲပြီးသေးတယ်ဒါနဲ့နောက်6ရက်နဲ့နောက်တပီးတစ်ခုကိုအပြီးလောက်ခိုင်းတဲ့အခါ6ရက်နဲ့လုံးလို့လည်းပဲဘိန်းတစ်ဘိန်းကရသွားတယ်အပေါ်ယံကြည့်လိုက်မယ်ဆိုရင်အဲ့ဒီယထာဘိန်းနှစ်ဘိန်းဟာတူညီတယ်ကြည့်လိုက်လို့ရှိရင်ပုံသဏ္ဍာန်လည်းတူညီတယ်အလုံးဟာတာမန်မျက်စိနဲ့ရွေးမယ်ဆိုလို့ရှိရင်
နှစ်ခုစလုံးဟာတူတူပဲလို့ဒီလိုယူဆရတယ်ပေါ့ဘုရင်ကြီးစီရောက်တဲ့အခါကျတော့6လနဲ့ပြီးတဲ့ဒီ6လအတွင်းမှာဘိန်းနှဘိန်းလောက်တာ5လနဲ့24ရက်နဲ့ပြီးတဲ့ဘိန်းကတဘိန်း6ရက်နဲ့ပြီးတဲ့ဘိန်းကတဘိန်းအဲ့ဒီဘိန်းနှဘိန်းယူဆောင်လာတဲ့အခါကျတော့ဘုရင်ကြီးကအဲ့ဒီဘိန်းနှဘိန်းရဲ့ထူးခြားချက်ဘယ်လိုလဲငါကြည့်တော့နှစ်ခုစလုံးပဲတူတူပဲဒါကြတော့6ရက်တည်းနဲ့ပြီးတယ်ဟိုဟာကြတော့6လပြေးဖို့ရာနော်6ရက်ပဲလိုတော့တဲ့အချိန်နေအများကြီးကြာအောင်လုပ်ရတဲ့ဘိန်းနဲ့6ရက်တည်းနဲ့ပြီးအောင်လုပ်တဲ့ဘိန်းဟာဘာများကွာခြားလို့လဲလို့မေးတဲ့အခါကျတော့ယထာလုပ်တဲ့ဆရာကြီးကအရှင်မင်းတရားရှုစားတော်မူပါထူးခြားချက်ကိုကျွန်ုပ်ပြပါမယ်ဆိုပြီးတော့6လပြည့်ဖို့6ရက်အလိုမှပြီးသွားတဲ့စနစ်တကျလှုပ်ထားတဲ့ဘိန်းကိုကောက်ပြီးတော့သူကလှိမ့်လိုက်တယ်လှိမ့်လိုက်တဲ့အခါအဲ့ဒီဘိန်းကြီးကလိမ့်သွားတာအရှိန်ရှိသလောက်လိမ့်သွားပြီးတော့အရှိန်ကုန်လို့ရက်တဲ့အခါမှာဝင်ရိုးမှတတ်ထားတယ်လို့ပဲတဲ့အဲ့ဒီဘိန်းကြီးကလဲကျမသွားဘူးဒီတိုင်းကြီးပဲဝင်ရိုးမှတတ်ထားတယ်လို့လှိမ့်လိုက်တဲ့အတိုင်းပဲမတ်မတ်ကြီးတီးနေတယ်6ရက်နဲ့ပြီးအောင်လှုပ်ထားတဲ့ဘိန်းကိုလှိမ့်ပြလိုက်တယ်လှိမ့်လိုက်တဲ့အခါအဲ့ဒီဘိန်းကအရှိန်ရှိသလောက်လိမ့်သွားပြီးတော့အရှိန်ကုန်တဲ့အခါကျတော့ခြားခြားလဲပြီးတော့လဲကျသွားတယ်ဟောဘိန်းနှစ်ဘိန်းရဲ့ကွာခြားမှုကအဲ့ဒါသေးသေးချာချာလှုပ်ထားတဲ့ဘိန်းကြတော့လဲချမသွားဘူးဒီတိုင်းမတ်မတ်ပဲရှိနေတယ်6ရက်နဲ့လှုပ်တဲ့ဘိန်းကြတော့လမ်းဆုံးသွားတာနဲ့တပြိုင်နက်ပတ်လဲပြီးချာချာလဲပြီးလိမ့်ကျသွားတယ်ဆိုတော့ဘုရင်ကြီးကဒီနှစ်ခုကိုကြည့်ပြီးတော့ဘာထူးလို့လဲဆိုတော့ယထာလုသမားကရှင်းပြတယ်အရှင်ဘုရားတဲ့အရှင်မင်းတရားထူးခြားချက်ကတော့တခြားမဟုတ်ဘူးတဲ့အခု6လပြည့်ဖို့6ရက်အလိုစနစ်တကျလှုပ်ထားတဲ့ဘိန်းမှာဒီအမျက်တွေမပါဘူးအကောက်တွေမပါဘူးတတ်မေပြတ်မေဆိုတဲ့အသားနဲ့အကောက်အကွေ့လုံးဝအပြစ်နာစာခင်းနဲ့အရာနဲ့သေးသေးချာချာဖြောက်မှတ်နေအောင်လှုပ်ထားတာဖြစ်လို့အကောက်အကွေ့တွေမပါပြီးအလွန်ဖြောက်မှတ်တဲ့အသားနဲ့လှုပ်ထားတာဖြစ်သောကြောင့်သူဟာဝင်ရိုးမှတတ်ထားသလိုလဲကျမသွားတာဖြစ်ပါတယ်အခုဒီ6ရက်နဲ့အပြီးလုံးလိုက်ရတဲ့ဟာကြတော့အကောက်လဲပါတယ်အမျက်တွေလဲပါတယ်အသားကမတန့်ဘူးတဲ့မတန့်သည့်အတွက်ကြောင့်သူဟာမတ်တည်နေခြင်းမရှိပဲနဲ့လှိမ့်လိုက်တဲ့အရှိန်လဲကုန်ရောခြားခြားလဲပြီးတော့လဲကျသွားတာဖြစ်ပါတယ်လို့ထူးခြားတဲ့ဒီအခြေအနေတစ်ခုကောက်ချစ်မှုရှိတာနဲ့ကောက်ကွေးမှုရှိတာနဲ့အသားရဲ့အပြစ်နာစာခင်းတာနဲ့အသားရဲ့အပြစ်နာစာရှိမှုဒီနှစ်ခုကိုအကြောင်းပြုပြီးဒီဘိန်းနဲ့မွေးရဲ့စွမ်းရည်တတ္တိဟာမတူတဲ့အကြောင်းကိုယထာဆရာကြီးကယထာလှုပ်တဲ့ဆရာကြီးကရှင်းပြအဲ့ဒါလို့ရှင်းပြတဲ့အခါကျတော့မှဒီနှစ်ခုရဲ့စွမ်းဆောင်မှုဟာဒီလိုကြောင့်ဖြောင့်မတ်တဲ့အသားဖြစ်လို့ဝင်ရိုးမှာတတ်ထားသလိုရှိသလိုကောက်จิตတပါလာလို့ရှိရင်ကြာရှည်မခံနိုင်ဘူးဆိုတာကိုသိရှိရတယ်လို့ရသော်ဘုရားသခင်ကိုရောမြတ်ကအဲ့ဒီဇာလန်းကိုရှင်းပြပြီးတဲ့အခါမှာအဲ့ဒီတုန်းကယထာလှုပ်တဲ့လူဆိုတာတခြားလူလို့မအောင်မေးကြနဲ့ငါရဲ့အတိတ်ဘဝကဘဝတစ်ခုမှာဖြစ်ပေါ်လာတဲ့အချိန်တုန်းကငါဟာအသားတွေနဲ့ပတ်သက်လာရင်အကောက်တွေအနာတွေအပွေးတွေနဲ့ပတ်သက်ပြီးငါဟာလိမ္မာကျွမ်းကျင်တယ်ပေါ့ဘယ်နေရာမှာအကောက်အကွေးရှိတယ်ဘယ်နေရာမှာအဆွေးအနာရှိတယ်ဆိုတာတွေအသားနဲ့ပတ်သက်ပြီးတော့ငါဟာလိမ္မာကျွမ်းကျင်သူဖြစ်ခဲ့ဘူးတဲ့ပေါ့အဲ့ဒါလို့ငါရဲ့ယထာလက်ရဟာအကောက်အကွေးတွေလုံးဝမပါတဲ့လဲဘိန်းဟာအရှိန်ကုန်လို့ရပ်သွားရင်တောင်မှလဲကျမသွားဘူးဆိုတာဒါတွေနဲ့ပတ်သက်ပြီးငါရဲ့ကျွမ်းကျင်မှုတွေရခင်ကရှိခဲ့တယ်ပေါ့အခုဘဝမှာတော့လူသားတွေရဲ့ဒီဂုဏ်သိက္ခာတွေကြာဆင်းမသွားအောင်ဖြောင့်မတ်တဲ့လူတွေဖြောင့်မတ်တဲ့စိတ်နေသဘောထားတွေရှိအောင်ဘယ်လိုလုပ်ရမလဲဆိုတာငါဒီဘဝမှာကြတော့လူတွေရဲ့အကောက်အကွေးဖြောင့်မတ်မှုမရှိတဲ့အပုပ်အဆွေးတွေကို
နဲ့ပတ်သက်ပြီးတော့လိမ္မာကျွမ်းကျင်တဲ့အနုတ္တရောပုရိသဓမ္မတာရတိဆုံးမတဲ့နေရာမှာအမြတ်ဆုံးပုဂ္ဂိုလ်ငါဖြစ်တယ်ဒါကြောင့်မို့ယဟန်တို့ကာယကံရဲ့ကောက်ကျစ်မှုဝစီကံရဲ့ကောက်ကျစ်မှုမနောကံရဲ့ကောက်ကျစ်မှုတွေကိုကြိုးစားပြီးဖယ်ရှားကြရမှာဖြစ်တယ်အဲ့ဒါလို့မယောသားမှုကောက်ကျစ်မှုတွေရှိနေမယ်ဆိုလို့ရှိရင်တော့ဂုဏ်သိက္ခာအားဖြင့်လဲကျသွားကြမှာသာဖြစ်တယ်ခုနတုန်းက6ရက်နဲ့လှုပ်တဲ့လှဲဘိန်းဟာယတ္တိနိုင်စွာမရှိဘဲနဲ့လဲကျသွားသလိုအခုလိုယောသားဖြောင့်မတ်မှုမရှိဘူးဆိုလို့ရှိရင်ကောက်ကျစ်မှုတွေနဲ့ပြည့်စုံရင်ဘဝမှာဂုဏ်သိက္ခာအားဖြင့်ပြိုကျလဲသွားမှာဖြစ်တယ်အေး9လနဲ့24ရက်လောက်ကံရွေးချယ်ပြီးတော့စနစ်တကျလောက်ထားတဲ့ယထာဘိန်းကြီးကတော့လှိမ့်လိုက်တဲ့အခါမှာတဏ္ဍမမတ်သွားပြီးဆုံးလဲဆုံးရောအရှိန်ကုန်တဲ့နေရာမှာပဲဒီတိုင်းပဲဝင်ရိုးမှာတတ်ထားသလိုလဲကျသွားခြင်းမရှိဘူးဘာကြောင့်လဲလို့ဆိုရင်အကောင့်ကွေးတွေမရှိလို့အဲ့ဒါလိုပဲလူသိက္ခာတွေကိုထိမ့်သိမ်းစောင့်ရှောက်ပြီးယောသားဖြောင့်မတ်ကြမယ်ဆိုရင်ဘဝတသက်တာမှာဂုံအားဖြင့်လဲကျသွားမှာမဟုတ်ဘူးပြိုဆင်းသွားကြမှာမဟုတ်ဘူးဒါကြောင့်မို့ကောက်ကျစ်မှုဟူသမျှတွေကာယကံအားဖြင့်ကောက်ကျစ်မှုဝစီကံအားဖြင့်ကောက်ကျစ်မှုစိတ်ဓာတ်ဆိုတဲ့မနောကံအားဖြင့်ကောက်ကျစ်မှုမယောမသားဖြစ်မှုတွေအားလုံးကိုရှောင်ရှားပြီးယောသားဖြောင့်မတ်တဲ့စိတ်နေသဘောထားတွေရှိအောင်မွေးမြူကြရမယ်ကျင့်ဆောင်ကြရမယ်လို့မြတ်စွာဘုရားကဒီသုတ်တံမှာဒီလိုဟောထားတာဟာဖြင့်ဒီကနေ့လောကလူသားတွေအတွက်အကျိုးဖြစ်ထွန်းစရာများစွာရှိတယ်ပေါ့ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ယောသားမှုဟာလူတွေရဲ့အရေးချင်းဖြစ်တယ်ယောသားမှုမရှိဘူးဆိုရင်လူရဲ့အရေးချင်းတွေဟာပြုတ်ကွဲပျက်စီးသွားမှာဖြစ်သည့်အတွက်ကြောင့်မိမိတို့ဘဝမှာအယောသားဆုံးနဲ့ဖြောင့်မတ်ဆုံးစီးပွားရှာတဲ့ကိစ္စမှာပဲဖြစ်ဖြစ်လူမှုရေးကိစ္စမှာပဲဖြစ်ဖြစ်မြည်သည့်အရာမှာပဲဖြစ်ဖြစ်ယောသားဖြောင့်မတ်မှုကိုတန်ဖိုးထားပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသွန်ငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသွန်ငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေဖုံးလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဝေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းဆက်ယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျွမဲ့ဥတုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်းဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခဒီဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တဝန္တာရွှင်မြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်သင်ပြပီတိဒီဟုသောယနံတို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်သတည်း